ဆွဲတော်စိမ်းမီဒီယာပေးသမျှမင်္ဂလာပါခင်ဗျာကျွန်တော်တို့မိမိပါခန္ဓာလေးရနေလိုက်လို့ဆိုတာကျူဆွဲလိုက်ပါခင်ဗျာဒီမှာဦးဆုံးဒီညွန်ကျုပ်ပါမေကဒါဖြည်းဖြည်းစံတက်ချက်လို့တော့ဖြစ်သွားပါတယ်အဲ့ဒီတွေဈေးကွက်အနေထားတော့ကျွန်တော်တို့လည်းပဲနဲ့လက်တွေ့သုံးသက်ချက်ရတော့အကြီးကျယ်တော့မထိခဲ့ပါဘူးဒါပေမဲ့အကျိုးအမြတ်ကတော့တော်တော်ရှိပါလိမ့်မယ်ဘာသူကလက်ဇရီကားပဲတွင်ကြမှာပါလက်ဇရီကားဆိုတော့လူတိုင်းသိပြီးသားဘော်လေးဟိုလက်ဇက်ပေါ့လက်ဇက်စပိုကားရှိတယ်တကယ်လက်ဇက်တကယ်ဟိုလက်ဇရီဟိုဂရန်ခရူဇာလိုကားကြီးတွေရှိတယ်ပေါ့လေဟိုငွေကိုယ်တော့ဆိုရင်တော့1600 2000လောက်တန်တဲ့ကားတွေကဒီ800 1000အောက်လောက်နဲ့စက်ခွန်ဆက်ရှင်မော်ဒယ်ဘယ်မောင်းလဲစီးရမယ်ဆိုလို့ရှိရင်ဘာပြောပြော तू ကတော့အကျိုးအမြတ်တစ်ခုကိုပုံမဲ့လို့တော့ယူဆပါတယ်ဇီကွက်အနေထားရလဲ तू ကယာကန်နဲ့မရှိပါဘူးယာကန်နဲ့ရှိတဲ့အတွက်ဟိုပါဘောအကျိုးအမြတ်ကဟိုခုနကပြောသလိုပေါ့လေစီးဖို့တော့လည်းကနားလည်းမှုနဲ့ရောင်းဆက်မယ်ဆိုရင်အကျိုးအမြတ်အတိုင်းအတာတစ်ခုတော့ယူပါမယ်အဲကျွန်တော်တို့ဒီပေးချင်တာသူတို့ကကားကိုတကယ်တွင်းနိုင်မယ်ဆိုရင်လည်းတွင်းနိုင်တဲ့ဒဏ္ဍာရီအားတစ်ခုအတိုင်းအတာရှိနိုင်ပါတယ်နောက်ဒီနောက်ပြီးတော့တကယ်မလဲသူတို့ဒီကားကိုတွင်းလိုရလားဆိုရင်တော့ကျွန်တော်တို့လက်တွေ့အနေထားကတော့သူတို့အတွက်ကဒီကားမလွယ်ဘူးတော့ယူဆပါတယ်ဟိုရှိပြီးသားဖြစ်နေတယ်ဒါပေမဲ့အခွင့်အရေးတစ်ခုကိုတော့နိုင်ငံတော်အချင်းချင်းနဲ့အတွက်ယူမယ်ဆိုရင်လည်းသူတို့အခွင့်အရေးသူတို့ယူတာလေဒါကျွန်တော်တို့ကဘယ်လိုမှတော့ဟိုပြောစရာတော့အကြောင်းမရှိပါဘူးအေးအခြေခံဝန်ထမ်းပေါ့လေ25နှစ်လုံးသက်ပြည့်တဲ့ဝန်ထမ်းတွေကတော့အထူးတတိထားမှာတော့ risk ကများတယ်လို့ကျွန်တော်ယူဆပါတယ် demand နဲ့ supply မသက်အရဆိုလို့ရှိရင်သူတို့ကတောင်းကနန်းရှိတယ်တောင်းကနန်းရှိတဲ့အခါမှာနှစ်ပိုင်းရှိတယ် impact ကသူတို့ကပတ်စံချီငါသွင်းရမယ့်သဘောရှိလိမ့်မယ်ချီငါသွင်းတယ်ဆိုတာကဒါတိုင်းချီငါရင်ငါမငါလို့ရှိရင်အကျိုးဆောင်ကုမ္ပဏီကနေသူတို့အကုံနဲ့ပြန်ပြီးတော့အကျိုးဆောင်ခိုင်းတာပေါ့လေသဘောကတော့အကုန်လုံးပဲဟိုသူတို့ add ပြီးတော့ဆီလီဖိုးတာတာအမြက်ကလေးပဲပြန်ပြီးမှာပေါ့ဒီကြားထဲမှာဟိုမှားပြီးရင်ရောင်းပြီးရင်ပေးမလားနောက်တစ်ခုကအဲ့ဒီလိုပဲသူတို့ green နဲ့ပဲဟိုဘောတရင်ပေါ့လေဆိုတော့ဒါတွေကကျွန်တော်တို့တိတ်တော့မဆန်းဘူးဗျဟို free bar main 5000ဆိုတော့ဘယ်သူမှဒေါ်လာ5000မရှိဘူးအဲ့ company ကစိုက်ပေးတာ company ကစိုက်ပေးတဲ့အတွက်ငွေငှားတဲ့ company တွေ agent တွေပေါ်လာပါတယ်ဒေါ်လာ5000ကဗမာငွေအဲ့တော့ဆိုရင်1000လောက်နဲ့တွက်လို့ရှိရင်350ကျော်ပါတယ်ဒါပြီးတော့အဲ့ဒါကအဲ့ချိန်မှာကားလေးတွေက300ဝင်ကျင်ပေါ့လေအဲ့300ဝင်ကျင်လေးဒါ free bar main ဆိုတဲ့အတွက်ရန်ကုန်ရောတပြည်လုံးရောအကုန်လုံးတွင်းရတဲ့ခါမှာနှင်းရင်းရတယ်ပေါ့အဲ့တော့အဲ့လိုငွေကြီးငှားပေးတဲ့ company ရှိမယ်အခုဆိုလို့ရှိရင်တော့ဒီကားကိုလက်ခံပြီးတော့တွင်းပေးမယ်ကုမ္ပဏီဒီအကုန်လုံးကအကျိုးဆောင် agent တွေကအခုဆိုလို့ရှိရင်ကျွန်တော်တို့5ခု6ခု9ခုလောက်ကတော့တော်တော်လေးတော့ပေါ်လာပြီပေါ့သူတို့အကုန်လုံးလည်းကမ်းလှမ်းပါတယ်အပီစီအပ်လို့ရှိရင်ပေါ့လေ one stop service တော့မမျိုးနဲ့ပေါ့ဒါပေမဲ့အခုစဉ်းစားရမှာကအရင်းနည်းတစ်ခုရှိပါတယ်အနည်းဆုံးငွေငှားတဲ့အရင်းနည်းတစ်ခုရှိမယ်အတိုးတော့မျိုးရှိမယ်ပြန်ရောင်းတဲ့အခါမှာဘယ်ကဘယ်လောက်မြတ်မလဲဘယ်လောက်ပြီးတော့ရှိမယ်ဆိုတော့ risk ကများတယ်အချိန်ကာလဘယ်လောက်ကြာမလဲပေါ့ငွေချိမဲ့ငှားမဲ့ဆိုရင်လည်းကျွန်တော်တို့အတိုင်းအတာတစ်ခုငွေရဲ့ဟိုအချိန်ကာလတတ်မှတ်ချက်လေးတော့တမို့တစ်ခုပေးရမယ်ပြီးတော့စီးမဲ့ဆိုရင်တန်တယ်ဟိုစီးမဲ့ဆိုရင်တော့ဟိုတန်ဖို့ကတော်တော်လေးကိုတက်တာသွားတဲ့အတွက်စီးမဲ့ဆိုတန်တယ်အခုလိုပေါ့အကျိုးမြတ်လေးတစ်ခုမျှော်လင့်ခြင်းနဲ့ရောင်းစားမယ်ဆိုရင်တော့အဲ့ကျွန်တော်တို့25နှစ်လုပ်တဲ့ပြည်တယ်ဝန်ထမ်းကောင်းလက်မဲ့ရမယ်ရပြီးသားလူပါမေးရမယ်ဝန်ထမ်းနေရတော့ဒီထားပေးရပါမယ်အခုတည်းကတေချာလေးစဉ်းစားပြီးလို့ရှိရင်ဟိုပေါ့လေဒီအစီအ3000ကျော်လောက်မှန်းထားတဲ့အတွက်နှစ်ပိုင်းရှိတယ်ဗျကျွန်တော်တို့နိုင်ငံသားမှာအဲ့ဒီကားတွေကဒီဂျပန်ကားလိုလွယ်လွယ်ကူပေါ်ပေါ်မြင်မြင်ဝယ်လို့မရအောင်ဟို one stop shop စားပိတ်လို့ပေါ့လေဟိုပေါ်တကယ်ပွဲစားတွေရှိရနေပြန်တဆင့်ဝယ်ရတယ်လေလံဒီဘက်ကြီးလည်းတော်တော်ရှားတယ်လေလံရှိခဲ့ရင်လည်းလေလံဆွဲဖို့ကဂျပန်ကားလောက်မလွယ်ဘူးနောက်တစ်ခုက transport နဲ့ပတ်သက်လို့ဒီ Roro ဆိုတဲ့ကားတင်မောနဲ့တခါတည်းအစီ4000 5000ကိုတင်လာမဲ့အခြေအနေမျိုးလည်းတိတ်မရှိဘူးဒီကုန်နေနဲ့ထည့်မယ်အခုလေအဲ့ဒီကားတွေကကုန်နေနဲ့ထည့်တယ်လာကြတာပေါ့လေကျွန်တော်တို့ဒီသူ့လမ်းကြောင်းကနေတာ哦နေတော့သူ့အဲ့လိုပေါ့ဂျပန်ကားလောက်ကတော့ဒီဂျပန်နဲ့ရန်ကုန်ဆို14ရက်ပဲကြာတယ်အဲ့ Roro ဆိုကားတင်မောက8000လောက်ပါတယ်ကားတင်မောရှိတယ်ဒါပေမဲ့4000 5000ဆိုရင်ရောက်လာတယ်တကားလေးတောင်းတောင်းဟိုဖြစ်ရင်လည်း single ကနေတဲ့တကားထပ်ပြီးတော့ transit လုပ်တယ်ပေါ့လေအဲ့တော့သူကအဲ့ risk ကအခုချိန်လို့ရှိရင်ကျွန်တော်တို့တကြံလောက်ထိတော့မှန်းထားတယ်ပေါ့လေ AB လားထိလောက်မှာအဲ့အဖြေထွက်မလို့လားထင်ပါတယ်အခုချိန်မှာကျွန်တော်တို့ကမန်ခက်ခဲတဲ့အခြေအနေလို့ရှိပါတယ်ဒီကထူးခြားတဲ့အစီအစဉ်ဖြစ်နေတယ်နောက်တစ်ခုကတခါမှမတွေ့ကြုံဘူးလည်းဖြစ်နေတယ်အထူး highlight ဖြစ်သွားတာတော့ဒီအမြဲတမ်းပေးမှလာဒီအခွင့်အရေးတစ်ခုဒီကဏ္ဍတစ်ခုအမြဲတမ်းပေးမယ်ဆိုရင်တော့ဒီကျွန်တော်တို့ကားကုမ္ပဏီ consignment နဲ့တွင်းတဲ့ကုမ္ပဏီတို့ဒီ SKD တို့ကတော်တော်လေးဟိုစဉ်းစားပါလိမ့်မယ်ဘာလို့ဆိုတော့ဟိုတောင်းကနန်းဖြစ်ပြီလေဟိုဒီချိန်မှာတောင်းကနန်းဆိုရင်ဟိုလစဉ်ကိုလကုံလောက်ကုံတိုင်းမှာဒီ25နှစ်ပြည့်မဲ့ဝန်ထမ်းက
လှဆင်ပေါ်မှာပဲလက်ကိုနိုင်လက်ကိုနိုင်မှာဒါဘယ်လိုပဲဖြစ်ဖြစ်ဒီ25နှစ်လုတ်တက်ပြည့်တဲ့ဝန်ထမ်းပေါ်သွားမှာပဲပင်စင်ယူတဲ့ဝန်ထမ်းလည်းပေါ်သွားမှာပဲကိုတော့လို့သူအထုခံစားခွင့်ရတဲ့ဝန်ထမ်းလည်းပေါ်သွားမှာပဲအဲ့အချိန်မှာဘယ်လိုပဲဖြစ်ဖြစ်အခုဒီဘန်နီယာလည်းဒါဟိုပေါ့လေအရေးကြာနဲ့ပြန်ပြီးတော့ကူညီမဲ့ချိမဲ့လို့ပြောတဲ့အခါမှာဘန်ပေါ်လစီကလည်း60ကျော်ရင်စဉ်းစားမယ်ဆိုပြီးတော့ပြောထားတဲ့စကားတခုလည်းရှိပါတယ်ဟို performance ရော့ဝိုက်ပေါ့လေသူအင်ကန်ကတကယ်လို့ဒီသူတွင်းမဲ့ပတ်စံနဲ့အင်ကန်နဲ့က balance kait ပြီးတော့နည်းနည်းလေး reasonable ကောင်းမှပြီးမယ်ပေါ့60ကျော်ပြီဆိုတော့ performance ရော့ဝါပြီလေအင်ကန်လည်းနေဝါပြီသူက performance လည်းရော့ဝါဆိုတော့အဲ့အတွက်လည်းတိတ်မသိကြဘူးလို့တော့ပြောထားပါတယ်ဒါဒီမို့အခုအချိန်မှာပွင့်လင်းပြောရင်တော့ဟိုရေရာတိတိကျကျကိုတော့မထွက်သေးပါဘူးတေချာဝါတာတော့22ရက်နေရတော့အဲ့ဒီသူကလျှောက်လာပေးလိုက်ပါတယ်ပေးပြီးတော့စတင် season နေပါပြီစီစစ်ပြီးလို့ရှိရင်အင်းဦးဆုံးကတော့ညွန်ကျုပ်ပါမင်းစာထွက်မှာပေါ့လေညွန်ကျုပ်ပါမင်းပြီးလို့ရှိရင်အခြေခံကတော့နည်းနည်းတော့ကြာလိမ့်မယ်သူကလူတောင်းကနန်းရှိတယ်ဒီဟိုပါဘောဒီလုတ်တဲ့25နှစ်ပြောက်ဝန်ထမ်းကောင်းလဲရအောင်မယ်လေလုတ်တဲ့အကုန်လုံးကတော့မျောလင်းခြင်းနဲ့ပေါ့လေ certificate တွေရတဲ့လောက်စုပြီးတော့သူရဲ့အကုန်လုံးနဲ့လိုအပ်တဲ့အထောက်အထားတွေနဲ့တော့တင်ကြရပေါ့တင်ကြရမှာအဲဘန်စာအုပ်ကလည်းအပါဝင်တစ်ခုဖြစ်ပါတယ်နောက်ကောက်တဲ့အခါမှာမျောလင်းချက်ကတော့ပွင့်လင်းပြောရင်မြေပြင်ခြေနေကတော့ဒီကျွန်တော်တည်တလောက်ကတော့25နှစ်မြောက်အကုန်လုံးကတော့အခုချိန်မှာလိုက်ပြီးစုံစမ်းမေးမြန်းတယ်တော့စီးဖို့တော့ကျွန်တော်မေးမြန်းစုံစမ်းတာမခံဘူးအဲဘက်ကဘလောက်အကျိုးမရမှာတချို့ဆိုလို့ရှိရင်ဗျာ knowledge ကတော်တော်လေးကိုနည်းပါတယ်အပရိုဘောက်တွင်းမယ်လို့အားတကားတဲ့ဟိုကုံကားတွင်မယ်အဲ့လိုကုံဖြစ်သွားတဲ့လူတွေရှိတယ်ပေါ့ဗျာတချို့ကြတော့လည်းသူ့မျှော်လင့်နေတဲ့သူပေါ့လေပင်စင်ယူလို့ရှိရင်ကားလေးထောင်စားမယ်လို့ taxi လောက်စားမယ်ဆိုတော့မရပါဘူးဘာလို့ဂျပန်ကမရပါဘူးညံပေါင်းဖြစ်နေတယ်ကားဟောင်းမရဘူးအခုလုံးဝကန့်တတ်တာမြန်မာနိုင်ငံ modern ဥပဒေနဲ့အညီဘယ်မောင်းဖြစ်ရမယ်အခုလက်ရှိရောက်ရှိမော်တဲ့၃နှစ်ပဲလက်ခံပါတယ်။နောက်အထူးတည်ထားမှာကပါမစ်တတန်း၃လပဲရှိတယ်။အဲ၃လပဲရှိတယ်ဆိုလို့ရှိရင်ပါမစ်ရမယ်လို့တရင်ကြလို့ရှိရင်တော့မထုတ်ပါနဲ့။ထုတ်ဖို့ကိုစဉ်းစားထားပါ။ကားသွင်းမဲ့ procedure ကိုနားလည်ကျွန်းကျင်နေတဲ့အသေးသေးတိုင်ပင်ပြီးတော့မှသွင်းမှာတကယ်လို့ပါမစ်ထုတ်လိုက်လို့ရှိရင်ထုတ်လိုက်တဲ့ရက်ကရ60ပေါ့။ရ60မှာတတန်းတည်တယ်လို့ပြောတယ်။နောက်တတန်းတိုးပြီးမဲ့ပြောတော့လေတည်ကြတာကတော့အဲ့ပထမရ60ကတော့အတိအကျဆုံးပါပဲ။အဲ့တတန်းတိုးပေးလို့ကြံ့ကြမှုဆိုရင်ကားသွင်းလာတဲ့ခါမှာနောက်ကျလို့ရှင်တတန်းကလည်းမတိုးအောင်ဆိုလို့ရှင်ဒီအခက်ခဲလေးတွေဖြစ်ပါတယ်ဒါပေမဲ့အမဲမဲတိုးပေးမယ်လို့တော့ထုံးစံရှိပါတယ်ဒါပေမဲ့အတိအကျဆုံးကတော့သူကပါမစ်ကတော့အဲ့3လအတွင်းမဲ့ဒီတတန်းရှိတယ်လို့တော့သူကပါမစ်နောက်မှလည်းရေးပေးလိုက်ပါတယ်ပါမစ်ထုတ်လာတာနေပါမစ်ကတတန်းဒီ3လပဲရှိတယ်ဆိုပြီးတော့ပြောထားတော့အဲ့အခုသွင်းမဲ့ location တွေကနေ3လနဲ့ကားသွင်းမှုကတော့တော်တော်ကျွန့်ကျင်ပြီးနှံ့ဆက်ပြီးတော့ဟိုလုံလောက်တဲ့စီမံမှုတွေကိုလှုပ်ထားနိုင်မှရမယ်လို့တော့ယူဆပါတယ်ဒါတိမို့အခုချိန်မှာဒီအထူးသတိပေးချင်တာကလုတ်တဲ့25နှစ်ပြည့်တဲ့ဝန်ထမ်းနေဒီနာမည်ကောင်းလက်မှတ်ရတဲ့အကုန်လုံးအပြစ်ကင်းတဲ့ဝန်ထမ်းနေပေါ့လေအဲဒီအဲ့ဝန်ထမ်းနေကအခုချိန်မှာဆိုလို့ရှိရင်ကားကိုခုနကလို့နှစ်ပိုင်းစဉ်းစားဟိုတကယ်တက်တာနဲ့စီးမယ်ဆိုရင်လည်းတကယ်တက်တာတော့ပါတယ်တကယ်လို့အကြောင်းကြောင်းဘတ်ဂျက်အရာနိုင်ငံတော်တာဝန်နောက်ဆုံးချိန်မြင့်လိုက်တာပဲကိုယ့်အတွက်ရည်ရှိအတွက်ကိုအထောက်အကူတစ်ခုရမယ်ဆိုပြီးတော့ရှင်းပြရင်ဗျာရောင်းစားမယ်ဆိုရင်လေအကျိုးမြတ်တကယ်ရှိနိုင်မရှိနိုင်ဆိုတာကိုရောက်မှာတခါကြတော့ဒီဈေးကွက်သဘောတရားကြီးက demand and supply ကဘယ်လန့်ညီသွားမယ်ဆိုလို့ရှိရင်တခါတလေကအဖြေရခက်သွားပါတယ်သူက demand and supply ကတခါတလေဘယ်လန့်အောင်မှသူအကျိုးမြတ်ကရှိတာကိုအဲ့ risk ကကျွန်တော်လဲကုတတိဟိုမတုံးတက်တတ်ပါဘူးဘာကြောင့်ဆိုတော့အဒီတွေ့ကြုံမရှိခဲ့လို့ပါအများအပြားဂျပန်ကားနဲ့ကျင်လည်နေတဲ့အကုန်လုံးဒီလူတန်းစားဖြစ်တဲ့အတွက်ဂျပန်ကားကိစ္စကတော့ used to ဖြစ်သွားပြီပေါ့လေနောက်ပြီးအခုချိန်မှာအခုနိုင်ငံတော်မှာအခုမှခေါင်းထောင်လာတဲ့ဒီစီမီနော့ခ်ဒေါင်း SKD ပေါ့လေဒပိုင်းတစားကြီးထက်စင်တိုးလို့တဲ့ဥစ္စာကိုနိုင်ငံတော်ကတအားတွန်းအားပေးဆောင်ပေးတဲ့အချိန်မှာဒီ SKD ဆက်ုံနေလဲဒါကိုအထူးကျွန်တော်တို့စဉ်းစားပြီးတော့ရက်တယ်မှာဘာဆိုတော့ဒီ SKD ကဘာဖြစ်ဖြစ် branded ဆိုပေမဲ့အခုဆိုရင်တေယုကောက်အခြေခံထုတ်နေရတယ်နောက်ပြီးတော့ကိုရီးယားကောက်အခြေခံထုတ်နေတယ်ဂျပန်ကအစ်စ်လည်းမရှိသေးဘူးဂျပန်ကအစ်စ်ကဥပမာ2021မှာဒီလိုမှစမှာဒါတောင်သူက pick up ပဲစအောင်မှာဒီ Suzuki ဆိုလို့ရှိရင်လည်းဂျပန်ကားဆိုတော့လည်းကျွန်တော်တို့ဒီ India branch ပါ Maruti Suzuki ပါတကယ်လို့ Nissan ဆိုလို့ရှိရင်လည်းဂျပန်ကားဆိုတော့လည်း Malaysia တန်ချုံဘက်ကအဓိကလာတာပါအဲ့တော့သူတို့ SKD တွေ Ford ဆိုလည်းဒီလိုပါပဲယူရီးယားကားတွေပါအဲ့ SKD ကဒီလိုသား permit တွေကဒီတစ်ချိန်တစ်ခါပဲလာတစ်သက်လုံးမှဆိုလို့ရှိရင်တော့ဟိုအထူးကိုစဉ်းစားတော့သမဲ့အခြေအနေတခုတော့ရောက်ရှိနေပါတယ်လို့ကျွန်တော်တို့ကလက်တွေ့သုံးသပ်ထားပါတယ်